ဒါနပါရမီသီလပါရမီနိက္ခမ္မပါရမီပညာပါရမီဝိရိယပါရမီခန္တီပါရမီသစ္စာပါရမီခုနဓမ္မပါဠိမင်္ဂလာလေးကြောင့်ကခွေအကြံမင်းလေးပြောလို့သာအသေးသေးသာခံစားပြီးတော့ကိုယ့်ကိုစာဖတ်တဲ့ဆိုရင်မျက်ရည်တောင်ကြာတယ်နော်ခန္တီပါရမီပြီးတော့သစ္စာပါရမီသစ္စာပါရမီဆိုတာကတော့ဝစီသစ္စာကိုပြောတာပါပဲနှုတ်ကမှန်ကန်တဲ့စကားကိုသာပြောဆိုတာပေါ့အဲ့ဒီမှာလည်းပဲမဟာတုဒ္ဒသောမမင်းလို့ဆိုရင်စံပြပဲနော်ပောရိတာဒလူသားစားတဲ့ပောရိတာဒကသူ့ကိုဖမ်းမိပါတယ်အဲ့ဒါနောက်တနေ့မှာပုံနာတယောက်ကတက္ကရာတက္ကရာကိုတရားတန်တဲ့ကာထာ၄ခုရွတ်စုဟောကြားပြီးမယ်ဆိုတော့အဲ့ဒီတရားနာကျင်တာနဲ့ပောရိတာဒကိုဂတိပြုပေးလိုက်တယ်နန်းတော်ပြန်ပြီးတော့ကာထာလေး၄ခုတော့နာပြစေအောင်ကာထာနာပြီးလို့ရှိရင်အဲ့ဒါစီတနုတ်အရောက်ပြန်လာခဲ့ပါမယ်အဲ့လိုဆိုတော့ပရိသတ်တကဘယ်ယုံမှမလဲသေလူစဲစဲပုဂ္ဂိုလ်သေအသက်ခံရမယ့်ပုဂ္ဂိုလ်ကနန်းတော်ပြန်ပြီးတော့အသက်ခံမှုပြန်လာမယ်ဆိုတာရှင်းနိုင်ပါမလားတဘာဝရဆိုမရှင်းနိုင်ဘူးဒါပေမဲ့လည်းကိုယ်ဆရာသမားဆိုတော့ပြန်မလာလဲနေပါသေးတော့လीမတတ်နိုင်ဘူးဆိုပြီးတော့ပြန်လွှတ်လိုက်တယ်နောက်တစ်နေ့ကျတော့နန်းတော်မှာတရားတန်ခါတာ၄ဘုဘာခါတာ၄တဲ့တို့အတရားတရားတွေကနာမများလို့ပြေးပါလို့ရှင်တယ်နော်တကိဒီကမဟာရာဇသတိဟောတိတမာကမောသာဏံသင်္ကတိပါဠိတိနာသတိဘခုသင်္ကမောဒီလိုစလိုက်တဲ့ဆင်းနဲ့သိပါပြီနတ်ချက်ခါတာ၄ဘုတ်ဆိုတာလေအဲ့ဒီခါတာ၄ဘုတ်နာပြီးတော့နောက်တစ်နေ့ကျတော့တကယ်ကိုပဲပောရိတာရစီအဲကာရနာရဲ့နေ့မှာပဲပေါ့လေကာရနာပြီးတာနဲ့ပောရိတာရစီပြန်သွားတယ်ဟောတိတ်ကိုအံ့ဩသွားတာပေါ့ကိုယ့်ကိုသေချာပေါ့တတ်မယ်ဆိုတာသိရတဲ့နဲ့ပြန်လာတယ်အဲ့တော့အဲ့ဒီမှာလည်းပဲသူ့ရဲ့သစ္စာပါရမီမတွေ့ရဘူးလားနောက်တော့လည်းပဲခုနကဂါထာလေးဘုတ်ပြန်ဟောပြပောရိတာရလည်းပဲတန်ဝေကတရားကြီးရအသိမင်းကြီးလိုချင်တဲ့ဆုတောင်းမှဆိုတော့ဖန်ထားတဲ့တရားတော်မင်းတွေကိုပြန်လှုပ်ပေးပါလူသားစားခြင်းမှလည်းရှောင်ခြင်းပဲလို့ဂတိပေးပါအစာရည်နဲ့ဂတိရည်တောင်းပေါ့လေနောက်တော့ပောရိတာရလည်းဂတိဒီပါရင်ပြီးမင်းတွေလည်းပြန်လွတ်နန်းတော်သူ့ရဲ့မူလနိုင်ငံကိုပြန်သွားတော့မူလနိုင်ငံမှာရှင်မင်းပြန်ဖြစ်သွားတာပါပဲသစ္စာပါရမီအတော့ကိုအံ့ဩစရာကောင်းတယ်နော်အဲ့ဒါပရမတ္ထသစ္စာပါရမီပဲအသက်ဆွန့်ပြီးတော့ဖြည့်တယ်သစ္စာပါရမီပရိသတ်ရာကသာအမြင်မှမရဘူးဆိုရင်သေချာဖို့တတ်မှာပဲလေသစ္စာပါရမီဖြင့်လာခြင်းကောင်းတော်မူသောမြတ်စွာဘုရားခန္တီသစ္စာအဋ္ဌဌာနအဋ္ဌံပါရမီအဋ္ဌံပါရမီဆိုတော့ကိုယ်လုံးမလို့ဆုံးဖြတ်ထားတဲ့အလို့ကိုလုဖြစ်အောင်လုပ်တာတိမိမင်းသားဘဝရှင်မြေမလို့ချင်းလို့တောထွက်ချင်းလို့ဆောင်းရောင်းအာရောင်းနာပင်းရောင်းဆောင်းနေဆောင်းမယ်လို့ဆုံးဖြတ်ထားတယ်ဆုံးဖြတ်ထားတဲ့အချိန်16နှစ်လုံးလို့ဘလောက်ပဲစကားပြောအောင်လုပ်လို့ဘလောက်ပဲထအောင်လုပ်လို့ဘလောက်ပဲလှုပ်ရှားအောင်လုပ်လို့သူ့ရဲ့အဋ္ဌံကိုဖြည့်ရလားမဖြစ်ဘူးအတော့ကိုအံ့ဩစရာကောင်းတာနော်အဋ္ဌံပါရမီဖြင့်လာခြင်းကောင်းတော်မူသောမြတ်စွာဘုရားပြီးတော့မေတ္တာပါရမီအထင်ရှားဆုံးကတော့သုဝဏသမ္မာဇတ်တော်တို့ပေါ့တတ္တဝအများရဲ့အကျိုးစီးပွားကိုလိုလားတာမေတ္တာပါရမီပါပဲမေတ္တာပြီးတော့ဥပေက္ခပါရမီဥပေက္ခပါရမီဆိုတာကတော့ချစ်ခြင်းမုန်ခြင်းကင်းပြီးတော့အလေအလံနေနိုင်တာစိတ်ကိုတည့်တည့်မတ်မတ်လေးထားနိုင်တာချစ်ချင်းဆိုတဲ့အစွန်းလည်းမရောက်မုန်းချင်းဆိုတဲ့အစွန်းလည်းမရောက်ခဲနဲ့အလဲအလတ်တိတိကမြပြီးတဲ့သဘောလေးကိုဥပ္ပခာပါရမီအဲ့တော့ပါရမီ10ပါးဖြင့်လာခြင်းကောင်းတော်မူသောမြတ်စွာဘုရားဒါမဟာလောမဟန္တဇတ်တွေဆိုရင်သူ့ကိုပူဇော်ပန်းနန္ဒစသည်နဲ့ပူဇော်လို့လည်းမတုံ့လို့ဘူးသူ့ကိုမလိုလားတဲ့ပုဂ္ဂိုလ်တွေကခန္ဓာကိုယ်ဝတ္ထုတွေထွေးချဒုတိနဲ့ရိုက်လေမတုံ့လို့ဘူးပူဇော်တဲ့သူတွေပေါ်မှာလည်းချစ်ချင်းမဖြစ်ပြင်မာတဲ့သူတွေပေါ်မှာလည်းမုန်းခြင်းမဖြစ်ပူဇော်တာကိုပူဇော်တယ်လို့ပဲသိလိုက်တယ်ပြင်မာတာကိုပြင်မာတယ်လို့ပဲသိလိုက်တယ်တိတိကများနဲ့ပဲတိတိငင်ငင်လေးနေနိုင်ပါတယ်ပါရမီဆိုတော့ပါရမီတော်10ပါးဖြင့်လာခြင်းကောင်းတော်မူသောမြတ်စွာဘုရားအဲ့ဒီလိုဆိုတော့ပါရမီတော်တွေပွားနေရင်ပွားနေရင်လည်းမြတ်စွာဘုရားကိုလည်းကြည်ညိုတယ်ကိုယ်ကိုယ်တိုင်လည်းပါရမီတော်တွေဖြည့်ကြည့်နေတဲ့စိတ်တွေဖြစ်လာတယ်ဘုရားစုပါမပါရမီဖြစ်ရမှာမဟုတ်ဘူးနော်ပါရမီဆိုတာကပါရမီဆိုတဲ့သက္ကလုံကမြင့်မြတ်သူတွေရဲ့အလုပ်မြင့်မြတ်တဲ့အလုပ်ကိုခေါ်တာဖြစ်လို့မြင့်မြတ်တဲ့အလုပ်ကိုလှုပ်ရှင်သူတိုင်းပါရမီဖြစ်ရမှာပဲ
တနည်းဖြင့်ပါရမီဆိုတာနိဗ္ဗာန်ရောက်ကြောင်းအလုတ်ကိုခေါ်တာဖြစ်လို့နိဗ္ဗာန်ရောက်ခြင်းသူတိုင်းပါရမီဖြည့်ရမှာပဲပါရဆိုတာနိဗ္ဗာန်ပါရဆိုတာတဖက်ကံပေါ်ကြားဖို့မှာပါပါရဆိုတာတနည်းရဲ့တဖက်ကံနိဗ္ဗာန်မီဆိုတာရောက်စေနိုင်တာပါရမီဆိုတော့တနည်းတဖက်ကံနိဗ္ဗာန်ကိုရောက်စေနိုင်တဲ့တရားလို့အဓိပ္ပာယ်ရတယ်ဒါကြောင့်နိဗ္ဗာန်ရောက်ခြင်းသူတိုင်းပါရမီဖြည့်ကို
မရှိပါဘူးအ ਨੇ အများပဲกว่าပါတယ်တရားဆိုလိုက်ပေါ့လာခြင်းကောင်းတော်မူသောမြတ်စွာဘုရားသုကတောလာခြင်းကောင်းတော်မူသောမြတ်စွာဘုရားသုံးတော့ပါလိုက်သုကတောလာခြင်းကောင်းတော်မူသောမြတ်စွာဘုရားသုကတောလာခြင်းကောင်းတော်မူသောမြတ်စွာဘုရားတပည့်ညတ်ဉာဏ်တော်ကြီးကိုဤမှညက်ချပြီးတော့ပါရမီတော်10ပါးကိုဖြည့်ကျင့်ပြီးတော့လေလာခြင်းကောင်းတော်မူပါတယ်ဖြည့်ကျင့်တဲ့အတွက်ကြောင့်လေလာနောက်တနည်းအားဖြင့်လေအစွမ်းတစ်ပါးကိုရှောင်ကျင်ပြီးတော့မဇ္ဈိမပရိပဒအလေလက်လမ်းကနေရှောက်နှမ်းလာခဲ့တဲ့အတွက်ကြောင့်လေလာခြင်းကောင်းတော်မူပါတယ်အစွမ်းတစ်ဖက်ကိုရှောင်ပြီးတော့အလေလမ်းကနေကြွတော်မူခဲ့လို့သူကတော့လာခြင်းကောင်းတော်မူသောမြတ်စွာဘုရားအစွမ်းတစ်ဖက်ကိုရှောင်ကျင်ခဲ့တယ်အစွမ်းကလည်း၃မျိုးရှိတာပေါ့လေကျင့်စဉ်အစွမ်းရဲ့အယူအဆအစွမ်းရဲ့ခံစားချက်အစွမ်းရဲ့ကျင့်စဉ်အစွမ်းကကျင့်စဉ်အစွမ်းဆိုတာကကာမတုခန္ဓိကနုယောဂအစွန်းရေအတ္တကိလမထာနုယောဂအစွန်းရေကာမဂုဏ်ချမ်းသာတွေမှာပဲညှိကပ်ပြီးတော့ခံစားနေတဲ့အစွန်းတစ်ဖက်ရေကိုယ့်ကိုယ်ကိုနာကျင်ပင်မအောင်ညှဉ်းပန်းနှိပ်စက်တဲ့အကျင့်အစွန်းရေအဲ့တော့ဘုရားလောင်းတော်ပါရမီတော်တွေဖြည့်ခြင်းတဲ့အခါမှာကာမဂုဏ်ချမ်းသာတွေပေါ်မှာဆွဆွနဲ့နဲ့ညှိကပ်ကခံစားတဲ့ကျင့်စဉ်ကိုလည်းပယ်တော်မူခဲ့တယ်ပုထုဇဉ်ဘဝနဲ့ပါရမီဖြည့်ရတာဆိုတော့တချို့ဘဝတွေမှာကာမဂုဏ်ချမ်းသာတဲ့နေတာတွေရှိတာပေါ့တချို့အချိန်တွေမှာကာမဂုဏ်ချမ်းသာတဲ့နေတာတွေရှိတာပေါ့ဒါပေမဲ့ဘဝအတော်များများမှာတော့ကာမဂုဏ်ချမ်းသာတွေကိုလုံးဝစွန့်တောထွက်ဇံတမာပတ်ဝိညာဉ်တွေရအောင်အားထုတ်ခဲ့တာပဲဘာလို့လဲလို့ကာမဂုဏ်နေပြမှာနေပြန်တော့လေဒီကာမဂုဏ်တွေဒီကာမဂုဏ်တွေကိုမစွန့်နိုင်လောက်အောင်ဆွဲလန်းဆုပ်ကင်ထားတာမျိုးမရှိဘူးကာမဂုဏ်ချမ်းသာတွေလုံးဝစွန့်ဖို့ဆိုတာကမလွယ်ဘူးလေအများစုအတွက်ကာမဂုဏ်နေပါမှာနေလို့သာတရားမရလို့ဆိုရင်မရမဲ့သူတွေကအများကြီးပဲအဲ့တော့သုံးတာသုံးမဆွဲနဲ့ဆိုတာလို့ပေါ့ကာမဂုဏ်ချမ်းသာတွေသုံးဆွဲတယ်သုံးဆွဲတယ်သုံးတော့သုံးပေါ့မလွယ်မရှောင်တာတဲ့အခါဒါပေမဲ့မဆွဲစီနဲ့ညီညီကက်ကက်ကြီးမခံစားနဲ့ခုနနာရီထုတီဗီရှိမထိုင်မဲမနေနိုင်လောက်အောင်ညီကက်နေတာမျိုးမဖြစ်စီနဲ့သဘောပေါက်တယ်နော်ခန္ဓာနိုင်ဆိုတာဘာဖြစ်လို့တော့ကိုရီးယားကရှိလို့လေခန္ဓာနိုင်ထွေးနေနေကိုမနေနိုင်တော့ဘူးဆိုရင်တော့ဒါကာမတုခန္ဓာကလူယောဂပဲကြုံရင်ကြည့်လိုက်မယ်မကြုံရင်လည်းမကြည့်တော့ဘူးလို့စိတ်ကလေးကိုပေါ့ပေါ့လေထားနိုင်ရမှာနော်ဖြစ်နိုင်တော့အကုန်လုံးစွန့်နိုင်ရမှာပေါ့အတ္တကိလေသာလူယောဂဆိုတာကကုတ်ကုတ်ကိုပင်မအောင်နှိမ့်ဆက်တာတဏှာလွတ်ဖို့ဒုက္ခညှိမှုကျင့်တော့ကျင့်တာပဲဒါပေမဲ့ကျင့်ကမှားနေတာဆောင်းနေကြီးဤလာပါတယ်ဆိုမှမနဲ့စောစောမြည်ရည်တဲ့စိန်နာမျိုးတို့နွေရည်တိပူလာပါတယ်ဆိုမှကိလေသာတွေမှန်မှန်ကုံအောင်ဆိုပြီးတော့မီးဖို့ပြီးတော့ပပလည်းမီးဖို့ပြီးတော့အလဲကောင်မှထိုင်းနေတာမျိုးတို့ခွေးဘဝဘရမမရအောင်ဆိုပြီးတော့လူပါကလေးကခွေးလိုနေပြီးတော့ခွေးချင်းကျင်နာတို့ဝဲလိုနေပြီးတော့ဝဲချင်းကျင်နာတို့သတ္တရားချင်းပေါ့လေလွဲမှားတဲ့ကိုယ်ခန္ဓာကိုယ်ကိုပင်မအောင်ညှဉ်းပန်းနှိမ့်ဆက်တယ်လို့ဖြစ်နေတဲ့အကျင့်นี่အဲ့ဒီလိုကျင့်စဉ်အစွန်းတွေကိုလည်းမြတ်စွာဘုရားရှောင်ကျင်ပြီးတော့အလေအလတ်မဇ္ဈိမပရိပဒလမ်းစဉ်မဇ္ဈိမပရိပဒလမ်းစဉ်ဆိုတာလေပါရမီတော်ဖြည့်နေတဲ့ဘဝတွေအနေနဲ့ကြည့်မယ်ဆိုရင်တော့ပါရမီလမ်းစဉ်ပါပဲပါရမီ၁၀ပါးကိုပါရမီနဲ့တူအောင်ဖြည့်ကျင့်နေရင်ဒါအလေအလတ်လမ်းကိုရှောင်နေတာပဲအလောင်းတော်ဘာမဂ်ကင်၈ပါးလည်းဖြည့်နေတာပဲပေါ့လေမဂ်နဲ့မဂ်စိတ်နဲ့ရှင်တွဲနေတဲ့မဂ်ကင်၈ပါးမဟုတ်ပေမဲ့ကုသိုလ်စိတ်နဲ့ရှင်တွဲနေတဲ့မဂ်ကင်၈ပါးနဲ့တော့ရှောက်ခဲ့တာပါပဲနောက်အစွန်းတစ်ခုကအယူအဆအစွန်းတတ္တရဒိဋ္ဌိဆိုတဲ့အစွန်းကိုလည်းမကန့်ညီပါဘူးအုတ်စေရဒိဋ္ဌိဆိုတဲ့အယူအဆအစွန်းကိုလည်းမကန့်ညီပါဘူးတဲ့အတိတ်ကောင်လေးကောင်ဝိညာဉ်ကောင်ဝိညာဉ်ကောင်လေးရှိတယ်တည်တော်လို့ရှိရင်ယုတ်ခန္ဓာကြီးကသာကြံခဲ့တာ
ခန္ဓာကိုယ်ထဲမှာရှိတဲ့အသက်ကောင်လေးလက်ပြကောင်လေးဝိညာဉ်ကောင်လေးကနောက်ဘဝကူးသွားတယ်ဆိုတဲ့သတ္တရာဒိဋ္ဌိအစွန်းကိုလည်းရှောင်ကျင်ခဲ့ပါတယ်တဲ့ဥစ္စေတာဒိဋ္ဌိအစွန်းဘဝဆိုတာတည်ပြီးပြီးသွားတာပဲဘဝဆိုတာပခက်နဲ့ခေါင်းကြပဲရှိတယ်ဒီဘဝယုံနာနေလုံးဝပြတ်နောက်ဘဝဖြစ်တယ်ဆိုတာလည်းနောက်ဘဝယုံနာအတ္တကုထက်ဖြစ်တာပဲဒီဘဝယုံနာနေဘာမှမပတ်သက်ဘူးဘာမှမဆက်ဆက်ဘူးလို့ယူဆတဲ့အယူအဆသတ္တရာဒိဋ္ဌိဆိုတဲ့အယူအဆတည်မြဲအယူအဆပေါ့တည်မြဲအယူအဆဆိုတဲ့အစွန်းလည်းမရှိဘူးဥစ္စေတာဒိဋ္ဌိဆိုတဲ့အယူအဆပြတ်စဲအယူအဆအဲ့ဒီအယူအဆအစွန်းလည်းမရှိဘူးတည်မြဲအယူအဆနဲ့ပြတ်စဲအယူအဆအစွန်းနှစ်ပါးကိုရှောင်ကျင်ပြီးတော့ကံကံရဲ့အကျိုးကိုယုံကြည်တဲ့စိတ်နဲ့ပါရမီလန်းစဉ်မဂ်ခင်လန်းစဉ်အတိုင်းရှောင်လန်းခဲ့ပါတယ်ဒါကြောင့်လေလာခြင်းကောင်းတော်မူသောမြတ်စွာဘုရားခံစားချက်အစွန်းဆိုတာကချစ်ချင်းအစွန်းရဲ့မုံချင်းအစွန်းရဲ့ချစ်ချင်းဆိုတဲ့အစွန်းကိုလည်းမရောက်ဘူးမုံချင်းဆိုတဲ့အစွန်းကိုလည်းမရောက်ဘူးတနည်းပြောရင်တော့လောဘအစွန်းလည်းမရောက်ဒေါသအစွန်းလည်းမရောက်အဲ့ဒီအစွန်းတစ်ဘက်ကိုမကန့်ညီပဲနဲ့အလေအလတ်လမ်းကနေရှောင်လန်းခဲ့ပါတယ်တဲ့မြတ်စွာဘုရားတန်မြတ်လေးသိမ့်ချင်းနဲ့ကဘာတသိမ့်ပတ်လို့ချစ်လည်းမချစ်တတ်ဘူးမုံလည်းမမုန်းတတ်ဘူးလို့ဒီလိုဆိုလိုတာတော့မဟုတ်ဘူးချစ်တတ်တဲ့ဘဝတွေရှိပါတယ်မုန်းတတ်တဲ့ဘဝတွေရှိပါတယ်ဒါပေမဲ့ဘဝအတော်တော်များများမှာတော့ချစ်ချင်းလည်းမဖြစ်မုံချင်းလည်းမဖြစ်အောင်နေနိုင်ခဲ့ပါတယ်ရှိရှင်မုံရင်ဖြစ်တဲ့ဘဝတွေမှာလည်းအစွဲလမ်းမကြီးအောင်နေနိုင်ခဲ့ပါတယ်။ကြီးခဲ့ရင်လည်းခိတ္တခဏပါပဲ။ကုသမေတ္တဘာလို့ပပဝတိကိုကြိုးစားလဲဆိုတော့အစွဲကြီးတယ်လို့တော့ထင်စရာပဲနော်။အစွဲကြီးလို့မဟုတ်ဘူး။ဟိုကပပဝတိကမခံကြအောင်ပြောလိုက်လို့မခံကျင်စိတ်နဲ့ရအောင်ယူခဲ့တာ။သူ့ကိုဆွဲဆွဲလမ်းလမ်းတန်းတန်းတန်းနဲ့ယူရှင်လုံးလို့တော့မဟုတ်ဘူး။ဟုတ်ရှင်လည်းဟုတ်မှာပေါ့လေအကြောင်းရင်းနေတဲ့ဒီလိုဟုတ်ခဲ့တော့မှပပဝရီကိုမရရအောင်ကြိုးစားနေတဲ့အချိန်မှကြတော့ရှစ်တဲ့စိတ်ကအကြီးကမဟုတ်တော့ဘဲနဲ့ဘလို့နည်းနဲ့ရအောင်ကြိုးစားရမလဲဆိုပြီးတော့ဝရီယာစိုက်တာတို့ဘာတို့အများကြီးရှိတာပေါ့ဒါကြောင့်ဦးဇင်းတို့ကျေးဇူးတော်ရှင်မဟာကဏ္ဍဆရာတော်ဆရာကြီးကတော့မင်းကုသပပဝရီကိုမရရအောင်ကြိုးစားရကိုသိတဲ့ဘောကြတာတယ်နော်ဟိုအဓိပတိလေးပါတက်နေတာလေအဲ့တော့ချစ်ချင်းအစွန်းမုံချင်းအစွန်းအစွန်းနှစ်ပါးကိုလည်းရှောင်ကျင်ပြီးတော့ချစ်ချင်းမုံချင်းကင်းရှိခဲ့ရင်လည်းအစွန်းမရောက်အစွန်းရောက်ချစ်ချင်းမျိုးအစွန်းရောက်မုံချင်းမျိုးမဖြစ်စေဘဲနဲ့ချစ်ချင်းခါမြမုံမုံခါမြတွေ့တော့ချစ်လိုက်ပေါ့ခါတည်းတွေ့တော့မုံလိုက်ပေါ့စိတ်ထဲမှာစွဲထားဖို့လိုလားမလိုပါဘူးခင်ဗျာတွေ့တော့ချစ်မယ်ပေါ့နော်အဲ့တော့ချစ်ချင်းမုံချင်းဆိုတဲ့ခံစားချက်အစွန်းနှစ်ဖက်ကိုလည်းရှောင်ကျင်ပြီးတော့အလေအလတ်လမ်းကနေကြွားချီတော်မူခဲ့ပါလေတဲ့ဒါကြောင့်အစွန်းနှစ်ပါးကိုရှောင်ပြီးတော့အလေလက်လန်းကကြွက်ချီတော်မူခဲ့တဲ့အတွက်ကြောင့်လေသူကတော့လာခြင်းကောင်းတော်မူသောမြတ်စွာဘုရားလာခြင်းကောင်းတော်မူသောမြတ်စွာဘုရားဆိုတာဒီလောက်နဲ့ရှင်းလိုက်တော့ပေါ့နောက်အသေးပေတခုကသူကတော့သွားခြင်းကောင်းတော်မူသောမြတ်စွာဘုရားကောင်းသောနိဗ္ဗာန်သို့ကြွတော်မူတာကိုပဲသွားခြင်းကောင်းတယ်လို့ပြောတာပါမြတ်စွာဘုရားကနိဗ္ဗာန်ကိုကြွသွားတော်မူတယ်တဲ့နဲ့ယဟနာရှင်မတိလည်းနိဗ္ဗာန်ကြွသွားကြတာပါပဲဒါပေမဲ့သူရဲ့ကြွသွားခြင်းကမြတ်စွာဘုရားကြွသွားခြင်းလောက်မထင်ရှားဘူးမြတ်စွာဘုရားကနိဗ္ဗာန်ကိုပထမဆုံးကြွသွားတယ်ကိုယ်တယောက်ပဲကြွသွားတာတည်းမဟုတ်ဘူးတတဝဝိနည်းပေါင်းမြောင်များစွာကိုလည်းနိဗ္ဗာန်ကိုအတူတူလိုက်ဖို့ခေါ်တယ်တတဝဝိနည်းတွေကိုလည်းအတူတူခေါ်ပြီးတော့နိဗ္ဗာန်ကိုကြွတယ်ပေါ့တဘာတဲ့သွားတယ်ဆိုရင်နိဗ္ဗာန်ကိုတဘာတဲ့သွားတယ်ဆိုရင်တော့သွားခြင်းကောင်းတယ်လို့မခေါ်ဘူးတအုပ်လိုက်တမလိုက်ကြည့်ပါခေါ်သွားမှသွားခြင်းကောင်းတယ်ခေါ်တာအခုကံမြတရားဝဲဖြစ်မြောက်ဤပုဂ္ဂိုလ်တွေကတယောက်ထဲသွားတာလားအုပ်လိုက်ကြည့်သွားနေတာလားဩသွားခြင်းကောင်းတာပေါ့နော်သွားခြင်းကောင်းတော်မူသောမြတ်စွာဘုရားတဲ့နိဗ္ဗာန်ကိုပထမဦးဆုံးနဲ့ရောက်တဲ့တတဝဝိနည်းပေါင်းမြောက်များစွာကိုလေနိဗ္ဗာန်ကိုရောက်အောင်ခေါ်သွားတယ်ဒါကြောင့်သွားခြင်းကောင်းတော်မူသောမြတ်စွာဘုရားနောက်တစ်ခုကသူကောင်းသောကတ္တပြောခြင်းကောင်းသောပြောခြင်းပြောခြင်းကောင်းတော်မူသောမြတ်စွာဘုရားဒါကတော့မှန်ကန်၍အကျိုးရှိသောစကားကိုဆိုတော်မူသောမြတ်စွာဘုရားဆိုရင်အိဗေအတူတူပါပဲနော်မှန်လဲမှန်နဲ့အကျိုးလည်းရှိတယ်ဆိုတဲ့စကားဟာကောင်းသောစကားပဲစကား6ခွန်းလူ၌ထွန်း၄ခွန်းကိုပဲ2ခွန်းတဲတဲ့စကားကလောကမှာ6မျိုးရှိတာပေါ့မှန်လဲမမှန်ဘူးမမှန်ဘူးဆိုတာကနေစကန်ပြီးပြောကြည့်တာပေါ့လေစာမှာပါတဲ့အစဉ်ကတော့တစ်မျိုးပဲ
မှားရခက်မှာဆိုတော့မှန်လဲမမှန်ဘူးအကျိုးလည်းမရှိဘူးဒါပေမဲ့မှန်လဲမမှန်ဘူးအကျိုးလည်းမရှိဘူးသူတော်ဘာလဲမနှစ်သက်ဘူးအဲ့ဒီစကားကိုလေမြတ်စွာဘုရားမပြောပါဘူးတဲ့မှန်လဲမမှန်ဘူးအကျိုးလည်းမရှိဘူးသူတော်ဘာလဲမနှစ်သက်ဘူးသီလရှိတဲ့ပုဂ္ဂိုလ်ကိုသီလမရှိဘူးလို့သွားပြောတော့မှန်ရဲ့လားမမှန်ဘူးအကျိုးလည်းမရှိသူလည်းပဲမနှစ်သက်ဘူးစသည်အားဖြင့်ပေါ့လေဒါတွေကအသေးစိတ်ကိုယ့်ကိုယ့်ရဲ့လက်တွေ့ဘဝနဲ့ရှင်ပြီးတော့စဉ်းစားကြည့်လိုက်ဘယ်လိုစကားမျိုးဖြစ်မလဲဆိုတာနောက်တစ်ခုကမှန်လဲမမှန်ဘူးအကျိုးလည်းမရှိဘူးဒါပေမဲ့သူတစ်ပါးနှစ်သက်တယ်အဲ့ဒါကြတော့ဘယ်လိုစကားမျိုးဖြစ်မှာတော့မှန်လဲမမှန်ဘူးအကျိုးလည်းမရှိဘူးဒါပေမဲ့သူတစ်ပါးကြတော့နှစ်သက်တယ်တဲ့အမြောက်ပြောတာလားအမြောက်ပြောတာဆိုတော့မှန်မှုပေါ်တာဖြစ်တော့မှန်လဲမမှန်အကျိုးလည်းမရှိဒါပေမဲ့သူတစ်ပါးနှစ်သက်တယ်ဆိုတော့ကဟိုဘာမှအရင်မရဖမရပုံမြင်နေပြောတာတန်ဖပလာပါဝါစာမျိုးတွေပြောတာပေါ့စားတဲ့မှာကတော့ရှင်ုံနဲ့ရှင်ကြတက်ကြရည်လို့သွားဆိုတာတော့မှအဲ့ဒီထဲထားတာသူကနော်မှန်လဲမမှန်ဘူးလေအကျိုးလည်းမရှိဘူးဒါမဲ့လို့ဖတ်နားထောင်ရတဲ့လူကတော့သဘောကျတယ်နောက်ပြီးတော့ဗေဒင်ကျမ်းနေမှာလာတဲ့အစီအရင်နေဥပမာစိတ်ဘဏ္ဍကောင်နွားဘဏ္ဍကောင်တက်ပြီးတော့ရစ်ပူဆိုရမယ်အဲ့ဒီလိုရစ်ပူဆိုရင်ကံကောင်းနေကျိုးစီပါးတွေဖြစ်ချင်တယ်ဒီလိုစကားတွေကမှန်လဲမမှန်ဘူးအကျိုးလည်းမရှိဘူးဒါပေမဲ့လို့ဘေးရင်ဝါဒနာပါတဲ့လူဘေးရင်ယုံတဲ့ပုံတွေတွေ့ကြတော့သဘောမကျဘူးလားသဘောကျပါဘူးသဘောကျတယ်နောက်တစ်ခုကမှန်လဲမမှန်ဘူးအကျိုးရှိတယ်တဲ့လာပြီနော်ဟောရှေ့ကအကျိုးမရှိဘူးတွေခံခဲ့တော့အကျိုးရှိတယ်ဖြစ်သွားတယ်အဲ့ဒါလေးကထွင်းချက်နေနဲ့မှန်မှန်စိတ်ဝင်စားကြပေါ့မှန်လဲမမှန်ဘူးအကျိုးတော့ရှိတယ်ဆိုတဲ့ဟာကမပါဘူးမမှန်တာနဲ့ပတ်သက်လို့ဒီနှစ်ခုပဲရှိတာနော်နောက်တကမှန်တာနဲ့ပတ်သက်ပြီးတော့သွားလိုက်မှန်တော့မှန်တယ်အကျိုးမရှိဘူးသူတော်ဘာမနှစ်သက်ဘူးအဲ့ဒါကြတော့ဘာမျိုးဖြစ်မလို့မှန်တော့မှန်တယ်အကျိုးမရှိဘူးသူတော်ဘာကလည်းမနှစ်သက်ဘူးဥမာတိလမရှိတဲ့ပုဂ္ဂိုလ်ကိုဆုံးမလို့တဲ့သဘောနဲ့မဟုတ်ဘဲနဲ့ကဲ့ရဲ့ပုခတ်တွေနဲ့ဒုတိလတိလမရှိတဲ့ကောင်ကြီးပဲလို့သွားပြောတော့မှန်တော့မှန်တယ်နော်တိလမရှိတာဆိုတော့ဒါပေမဲ့အကျိုးမရှိဘူးသူဒေါသတွေဖြစ်ရင်ပဲအဖတ်တင်နေလေနာနာထောင်ခြင်းရလားမထောင်ခြင်းဘူးမကြိုက်ဘူးမနှစ်သက်ဘူးနောက်တစ်ခုကမှန်တော့မှန်တယ်ကဲဘယ်လိုရှုပ်ကုန်ပြီနေနော်မှန်လဲမှန်တယ်အကျိုးလည်းမရှိဘူးဒါပေမဲ့သူတစ်ပါးသဘောကျတယ်အဲ့ဒါကြတော့ဘာတွေဖြစ်မလို့ဂုံးတိုက်တာတွေပေါ့အတင်းဖြင်းနေပေါ့မှန်တော့မှန်တယ်နင့်ကိုကိုကောင်မကဘယ်လိုပြောနေလဲဆိုတော့တကယ်ပြောတဲ့ဟာပဲပြန်ပြောတာလीမှန်တော့မှန်တယ်ဒါပေမဲ့အကျိုးမရှိဘူးအော်ဟုတ်လားအဲ့ကောင်မကငါ့ကိုဒီလိုပြောလာဆိုတော့တယောက်နဲ့တယောက်ချစ်တင်ပြည့်ပြီးတော့ဥိကွဲမသွားဘူးလားမှန်တော့မှန်တယ်နော်ကိုရမှာပြောတဲ့ဟာတွေကိုမှန်တာပဲဆိုပြီးတော့တို့ကတော့မှန်တာပြောတာပဲဆိုပြီးတော့သွားပြောလို့ဖြစ်မလားမှန်တော့မှန်တယ်ဒါပေမဲ့ဒီစကားလေးပြောလိုက်လို့ရှင်တော့သူ့စိတ်ထဲမှာဟိုလူပေါ်မှာမေတ္တာပြည့်သွားမယ်တွေးခွဲတွေးကွဲသွားလိမ့်မယ်ဒါလေးတိပြီးတော့ကဆင်ញံမှုလိုတာပေါ့မှန်တော့မှန်တယ်အကျိုးမရှိဘူးဒါမဲ့လို့အပြောခံတဲ့ဘုရားအေးဒီနောက်လည်းပဲတိတယ်စုံလိုက်ပြီးတော့ငါပြောအောင်တော့အဲ့လေတစ်ဖက်လေးတောက်ပါအောင်လက်ဖက်တော့လေးစားပါအောင်နဲ့အဲ့မခံလိုက်ဘူးလားအမလေးကျေးဇူးတင်လိုက်တာမယ်မင်းကြီးမရဲ့ပေါ့တချို့ကလည်းအတင်းချင်းမဟုတ်တာတွေလာပြောတဲ့လူကိုကျေးဇူးရှင်လို့သတ်မှတ်တဲ့လူလည်းမရှိဘူးလားရှိတယ်မှန်တော့မှန်တယ်အကျိုးမရှိဘူးနှစ်သက်တယ်နောက်တစ်ခုကြတော့မှန်လဲမှန်တယ်အကျိုးလည်းရှိတယ်ဒါပေမဲ့သူတော်ဘာမနှစ်သက်ဘူးအဲ့ဒါကြတော့ဘယ်လိုစကားမျိုးဖြစ်မလို့မှန်တော့မှန်တယ်အကျိုးလည်းရှိတယ်သူတော်ဘာမနှစ်သက်ဘူးဥပမာဆိုတော့ဟိုပိဋကတ်တော့တိုင်းနဲ့ပြောမယ်ဆိုတော့အရှင်ဒေဝရတ်ကိုမြတ်စွာဘုရားရှင်ကပြောတယ်လေဒေဝရတ်ကြီးကတော့အပေကြမဲ့သူပဲငရဲသွားမဲ့သူပဲတကဘာပတ်လုံးငရဲမှကြက်မဲ့သူပဲကုစားလို့မရတော့တဲ့သူပဲဆိုတော့မှန်တော့မှန်မှန်ဘူးလားအကျိုးလည်းမရှိဘူးလားရှိတယ်နော်အရှင်ဒေဝရတ်ကဒီစကားလေးကြောင့်ပဲပထမပိုင်းတော့ရညွှတ်ဖွဲ့တာတွေရှိတာပေါ့နောက်ပိုင်းမှာတန်ဝေကတွေရာပြီးတော့မြတ်စွာဘုရားကိုဝန်ချတောင်းမှတရဏဂုံတွေတေဂာနီဆောက်တည်သွားတော့အဲ့ဒီကုသိုလ်ကြောင့်တစ်ချိန်မှာပြည့်စုံကဘုရားဖြစ်အောင်မှာလောလောဆယ်တာသူမကြိုက်တာနော်အဲ့ဒါမှန်လဲမှန်တယ်အကျိုးလည်းရှိတယ်သူတို့ကမနှစ်သက်ဘူးဆိုတာကတချို့စကားတွေကတော့ကာယကံရှင်ကမနှစ်သက်ဘူးကာယကံရှင်တို့လည်းအထူးတည်းအကျိုးမရှိဘူးဒါပေမဲ့တခြားပုဂ္ဂိုလ်တွေအတွက်အကျိုးရှိသွားတာရှိတယ်မှန်တော့မှန်တယ်ကျိုးလည်းရှိတယ်နော်
တခြားပုဂ္ဂိုလ်တွေအကျိုးရှိတယ်ဒါပေမဲ့ကာယကံရှင်ဥမာဆိုရဥဒ္ဓနုဘာတို့တရားတွေဘာတွေဟောရင်တော့မှတခါတည်းရန်ကိုယ်လက်တွေ့ဘဝတွေကအဖြစ်ပြက်လေးတွေနဲ့တာရကတင်ပြီးတော့ဟောတာမရှိဘူးလားဒကာကြီးတယောက်ဒကာမကြီးတယောက်ဆိုလို့ပြောလို့ရှိတယ်လေအဲ့ဒီခါကျတော့အဲ့ဒီအဖြစ်ပြက်နဲ့သက်ဆိုင်တဲ့ပုဂ္ဂိုလ်ကမကြည်နပ်ဘူးဘုန်းကြီးကဆုံးမကြည့်ရင်ကိုယ့်ကိုခေါ်ပြီးဆုံးမပါပေးတတ်တယ်အဲ့လိုအရှက်မခွဲပါနဲ့အဲ့လိုပြောတဲ့သူတွေလည်းမရှိဘူးလားတချို့တရားတွေမှာအဲ့ဒါပါတာပထမပိုင်းတော့စိတ်ဆိုးရဲမကြည်နာဘူးအဲ့ဒါဆုံးမခြင်းခေါ်ဆုံးမပါရိုက်ချင်ရိုက်ပါနှက်ချင်နှက်ပါဒါပေမဲ့တကယ်လည်းရိုက်လည်းစိတ်ဆိုးမပါနော်ခေါ်ရိုက်ချင်ရိုက်နှက်ချင်နှက်ပါတဲ့ပိဿတဲ့တော့အဲ့လိုထဲ့ထဲ့မပြောပါနဲ့တရားတွေတော့ထဲ့ထဲ့မခေါ်ပါနဲ့တဲ့ပထမပိုင်းတော့မကြည်နာဘူးနောက်ပိုင်းကျတော့တဖြည်းဖြည်းနဲ့အော်ဖုံဖုံအဲ့လိုလေးထဲ့သွင်းလိုက်လို့တပည့်တော်ပိုဆင်ခြင်းပြီးတဲ့အခုတော့နားလည်ပါပြီစိတ်လည်းမဆိုးတော့ပါဘူးလေဆိုတဲ့ဒကမကြီးလည်းရှိပါတယ်နော်အဲ့လိုဆိုတော့တခါတည်းကပြောတာလေသွားသတိရတာပေါ့လေတခါလေးတယောက်ကပြောတယ်အရှင်ဖျားနဲ့အရှင်စေကိန်းနဲ့တရားဟောတာတူတယ်တဲ့တရားဟောပုံချင်းတူတယ်တဲ့ဘလို့တူတာလဲတခါလေးရဲ့ဆိုတော့တရားလေးနည်းနည်းဟောလိုက်တခါဒကမကြီးဆော်လိုက်တရားလေးနည်းနည်းဟောလိုက်တခါဒကမကြီးဆော်လိုက်တဲ့ကဲအဲ့လိုဟောနေတာဟုတ်ရဲ့လားလက်တွေ့ဘဝထဲမှာဆင်ခြင်အောင်လို့လက်တွေ့ဘဝတွေကတာဒကလေးကြီးထုတ်ပြတာအဲ့ဒါဆော်တာဟုတ်ရဲ့လားအရင်မှမတော့တာဆော်တာမသုံးတတ်ပါဘူးနော်အဲ့တော့မှန်တော့မှန်တယ်အကျိုးလဲမှန်လဲမှန်တယ်အကျိုးလဲရှိတယ်ဒါပေမဲ့သူတို့ကမနှင့်သက်ဘူးအဲ့ဒီစကားမျိုးမြတ်စွာဘုရားပြောပါတယ်တဲ့လိုအပ်လို့ရှိရင်ပေါ့လေအချိန်နေချိန်ကကြည့်ပြီးတော့ပြောတယ်မှန်လဲမှန်တယ်အကျိုးလဲရှိတယ်သူတို့ကလည်းနှင့်သက်တယ်ဆိုတော့ပြောစရာကိုမလိုတော့ဘူးဘယ်သူကချင်းကုသိုလ်တရားတွေတိတ်မွေးလျော်တိတ်ဆူဆောင်းတာပဲဘယ်သူကတော့ချင်းကုသိုလ်တရားနဲ့တိတ်မွေးလျော်တာပဲကုသိုလ်တရားတွေလုပ်လို့ရှိရင်တော့ဘလို့တန်ရားကောင်းကျိုးချမ်းသာတွေရမှာပဲနိဗ္ဗာန်ကိုလည်းရမှာပဲစသဖြင့်ပြောတာဒီကြတော့မှန်တဲ့အကျိုးရှိတယ်တစ်ဖက်သားသဘောကျတယ်အဲ့ဒီလိုချင်းစကား6ခွန်းရှိတဲ့ထဲမှာမြတ်စွာဘုရားရှင်ဟာမှန်လဲမှန်အကျိုးလည်းရှိတဲ့စကားကိုပဲပြောပါတယ်ဒါကလူရင်းမှာပဲမှန်တဲ့အကျိုးရှိတယ်ဆိုရင်သူတစ်ပါးနှစ်သက်သည်ဖြစ်စီမနှစ်သက်သည်ဖြစ်စီပြောတော်မူပါတယ်နှစ်သက်တာကတော့အခါခါသိမ့်ပြောတယ်မနှစ်သက်တဲ့စကားကျတော့အခြေလေးအချင်းကကြည့်ပြီးတော့တကယ်လိုအပ်မှပြောပါတယ်တဲ့သူကတော့ပြောခြင်းကောင်းတော်မူသောမြတ်စွာဘုရားခုနဟာရီနဲ့မတူဘူးလို့တော့မတူလိုက်နဲ့တူတူပဲနော်ကောင်းသောစကားကိုဆိုတော်မူသောမြတ်စွာဘုရားမှန်ကန်၍ယူရှိသောစကားကိုဆိုတော်မူသောမြတ်စွာဘုရားဆိုတာနဲ့ပြောခြင်းကောင်းတော်မူသောမြတ်စွာဘုရားအကောင်းပြောတော်မူသောမြတ်စွာဘုရားအပြောကောင်းတော်မူသောမြတ်စွာဘုရားအကောင်းလည်းပြောအပြောလည်းကောင်းတော်မူသောမြတ်စွာဘုရားအဲ့ဒီလိုလေးပွားလည်းမရဘူးလားမြတ်စွာဘုရားကအကောင်းလည်းပြောတယ်အပြောလည်းကောင်းတယ်အခုတရားနာပြတဲ့နေရာကလည်းအပြောမကောင်းဘူးလားအပြောကောင်းတယ်ဆိုတာကအဓိပ္ပာယ်မျိုးရှိတာနော်တချို့ကလိန်ညာပြီးတော့တစ်ဖက်သားကြအောင်ပြောတာကိုလည်းပဲအပြောကောင်းတယ်ပြောကောင်းတယ်လည်းမပြောဘူးလားမကောင်းတဲ့အဓိပ္ပာယ်အနေနဲ့လည်းပြောတာရှိတယ်နော်မြတ်စွာဘုရားကမှန်ပြီးအကျိုးရှိတာပြောလို့အကောင်းလည်းပြောတယ်အပြောလည်းကောင်းတယ်ဆိုတာကတစ်ဖက်သားစိတ်ဝင်စားအောင်ပြောတတ်တယ်တဖက်သားနိုင်နိုင်ကျင့်သုံးခြင်းလာအောင်ပြောတတ်တယ်တဖက်သားတရားဥပဒေနဲ့ရသွားအောင်ပြောတတ်တယ်အထိပ္ပယ်အားဖြင့်လည်းအပြောကောင်းတယ်အတန်တော်အားဖြင့်လည်းအပြောကောင်းတယ်မြတ်စွာဘုရားရှင်ရဲ့အတန်တော်ကဝိသတ္ထမင်းစုဝိညာဉ်ယာတဝရိယဝိတာရီနောဗိန္ဓုဂံဘီရနေနာတိဆိုတဲ့အတိုင်းဝိသတ္ထအတန်တော်လေးကတန်ရှင်းလိုက်တာပလိတံတရွေတံအချွဲအကြည့်တံနေလုံးဝမပါဘူးအတန်တော်လေးကသန့်ရှင်းလို့မင်းစုအတန်တော်လေးကချုံမြင်လိုက်တာပြားကြီးလေးရှာဝတ်တင်လိုက်ရသလိုစိတ်တလုံးပြည့်ပြီလေးစားလိုက်ရသလိုဟုတ်အမေဒါနဲ့ရှိနေသေးတယ်နော်ဝိသတ္ထမင်းစုဝိညာဉ်ယာမြတ်စွာဘုရားရှင်အတန်တော်လေးကဘာပြောလိုက်မှမသိဘူးနဲ့ဆိုပြီးတော့ဘလုံးမသိမဟုတ်ဘူးတဲ့ဝိညာဉ်ယာနားလေလွယ်တယ်သိလွယ်တယ်ဝိသတ္ထမင်းစုဝိညာဉ်ယာတဝဏီယာနာဝင်လွယ်တယ်ဝိတာရိနောပြန့်နှံ့သွားတယ်။ဟောမြတ်စွာဘုရားတန်ရပြုလို့မကြားရဘူးဆိုတာမရှိဘူး။ပိဋကတသိန်းရှိရင်တသိန်းထီအတန်တော်ပြန့်နှံ့တယ်။တရားရှိရင်တရားထီပြန့်နှံ့တယ်။တပိဋကတရားပဲရှိတာကိုဟိုတသိန်းလောက်ကကြားလာအောင်ထီအတန်တော်ကပြန့်မသွားဘူး။လူတရားရှိရင်ဒီတရားအတွင်းမှာပဲအတန်တော်လေးကပြန့်နှံ့နေတယ်။ဒါလည်းမြတ်စွာဘုရားရှင်ရဲ့ထူးခြားချက်ပေါ့လေ။လူတရားပဲသိစေခြင်းနဲ့ဆိုရင်လူတရားအတွင်းမှာအတန်တော်ကပြန့်နေဟိုဘက်ကတရားတရားမြောက်ပုဂ္ဂိုလ်ကလုံးဝမကြားရဘူး။ဝိတ္တထမင်းစုဝိညာဉ်ယာတဝဏီယာဝိတာရီနောဘိန္ဓုအတန်တော်လေးကလည်း
လုံးနေတယ်ဘယုဘဲနဲ့ဟုတ်ပြန့်ကျဲမနေဘူးပေါ့ကံပိရနဲ့နေတယ်ရင်ကောင်းတဲ့ကလာတဲ့အတန်နေနာတီပဲ့တင်ထပ်ပြီးတော့နေတယ်အဲ့ကိုတင်စရာမလိုဘူးမေကိုတန်ကိုကပဲ့တင်ထပ်နေတာနော်အဲ့ဒီလိုအားဖြင့်အထိမ့်ပဲအားဖြင့်လေအပြောကောင်းတော်မူပါတယ်အတန်တော်အားဖြင့်လေအပြောကောင်းတော်မူပါတယ်ညဆောက်တတ်ရှင်အတန်တော်လေးကဘာတန်လေးနဲ့တူတဲ့တော့သူကတော့ရေလောကဝိတုရေအနုတ္တရောရေသုံးပါးပေါင်းတဏှာကြီးဟောမယ်လို့အောင်မေးတာသူကတော့နဲ့ဒီကိုတဏှာကြီးကြည့်တော့မယ်နော်သူကတော့အထိဘယ်အားဖြင့်လဲအပျော်ကောင်းအတန်တော်အားဖြင့်လဲအပျော်ကောင်းအထိဘယ်ကဆိုလဲဥပမာရီဥပမေယနဲ့သူ့နေရာလေးနဲ့သူပေါ့လေကရဝိညှက်မင်းရဲ့အတန်တော်နဲ့တူတယ်တဲ့အတန်တော်မဟုတ်ပေါ့လေကရဝိညှက်မင်းရဲ့အတန်နဲ့တူတယ်တဲ့ကရဝိညက်မင်းရဲ့အတန်နဲ့တူတယ်ဆိုပြီးတော့ဟိုမိဖုရားကြီးတပါးကရဝိညက်ဖမ်းပြီးတော့အတန်မြင်ရတော့ကြားဦးတယ်မလားဘယ်သူတဲ့တော့ကေတနာကြီးနဲ့မပြီးမဲ့တူတူအေးအေးဆေးဆေးပဲပြောတော့မယ်ကဲစဉ်းစားလိုက်အောင်စဉ်းစားလိုက်အောင်တချို့ဦးဇင်းတို့ရေတောက်တာကိုလည်းတောက်နာကြီးလာတယ်ပြောကြတယ်နော်တချို့ကြတော့လည်းတောင်းလာကြည်လာတယ်တချို့ကြတော့လည်းရှင်ဖြတ်တော့တာကြည့်ပြီးတော့တပည့်တော်တို့တောက်ချင်လာပြီတဲ့ညဆောင်ဖြတ်ရှင်အတန်တော်ကဝိသထတလိအတန်လုံးဝမရှိဘူးတဲ့အဲ့တော့ဦးဇင်းတို့လည်းညဆောင်ဖြတ်ရှင်တပည့်တော်ဆိုတော့တလိအတန်လေးကင်းအောင်ဆိုပြီးတော့ရေလေးတောက်တလိလေးရှင်းရတာပေါ့နော်ညဆောင်ဖြတ်လို့ original မှမရတာဟလာမူရင်းကတလိနိုင်လုံးဝမกินတော့ရည်လေးတောက်ပြီးတော့မှရှင်းရတာပေါ့ဝိသထတန့်ရှင်းနေတရားနာပိတ္တများကိုမေးတာမဖြေနိုင်သေးတော့လည်းပဲရည်တောက်ချင်ပူမရဘူးလားအဲ့ဒီအတွက်ကျေးဇူးအများကြီးတင်ပါတယ်ကရဝိညက်မင်းရဲ့အတန်တော်လေးနားထောင်ပြီးတော့သောတာပန်ဖြစ်သွားတာဘယ်သူလဲလဲအမှန်ကတော့ကံမြင့်တရားဝဲကံဆမ်းမဲ့နဲ့ဟောမှထင်ပါတယ်အတန်တိမေတ္တာဆိုတဲ့မိဖုရားကြီးလေအတောကမင်းကြီးရဲ့မိဖုရားကြီးပါပဲအတောကမင်းကြီးရဲ့မိဖုရားကြီးအတန်တိမေတ္တာအတန်တိဆိုတာတန်တိဆိုတာအဆက်ဆက်အာဆိုတာမရှိတာပေါ့သူ့ရဲ့ရုပ်အဆင်သူ့ရဲ့ခန္ဓာကိုအသွေးသားတိဆောက်ပုံကတန်တိလို့ခေါ်တဲ့အဆက်ဆက်ကိရိမရှိဘူးလို့ထင်ရအောင်ကိုပြည့်ပြည့်ညံ့ညောချုံမောနေတယ်အယိုးလေးတွေဟိုနေရာကငေါထွက်နေတာဒီနေရာလေးကဖောင်းထွက်နေတာမရှိဘူးအသားရည်လေးကဟိုနားကခြိုက်ဒီနားကခြိုက်ဆိုတာမရှိဘူးတဲ့ခန္ဓာကိုယ်တိဆပ်ပုံအချိုးအစစ်အမတန်ပြည့်ပြည့်ချုံမလွန်းလို့အဆက်ဆက်မရှိတဲ့အတွက်အတန်တိမေတ္တာဆိုတာကအလုံးပေါ်မှာမေတ္တာတရားပြည့်ဝတဲ့အတွက်အလုံးပေါ်မှာမိတ်ဆွေစိတ်မွေးနိုင်လို့မေတ္တာအလုံးရဲ့မိတ်ဆွေဖြစ်နေလို့မေတ္တာအတန်တိမေတ္တာအဲ့ဒီအတန်တိမေတ္တာမြတ်ဗျာကြီးကမြတ်စွာဘုရားရှင်ရဲ့အတန်တော်ဟာကရဝိညက်မင်းရဲ့အတန်နဲ့တူတယ်ဆိုတာကြားဘူးတော့ကရဝိညက်မင်းရဲ့အတန်ကိုနားထောင်ကြည့်ခြင်းနဲ့အဲ့ဒါနဲ့အာသောကမင်းကြီးကိုပူဇော်တာပေါ့မောင်တော်ဖရာကရဝိညက်မင်းတကောင်တော့ဖမ်းပေးပါဟိမဝနာတော်ကြီးတဲ့မှာကရဝိညက်မင်းရှိတယ်လို့သတင်းကြပါတယ်အဲ့ဒါနဲ့အာသောကမင်းကြီးကလည်းဆွေလောင်ကြိုင်လေးလုပ်ပြီးတော့အာနာနဲ့ကောင်းငင်မော်ပြစ်လွတ်လိုက်တယ်ဒီဆွေလောင်ကြိုင်လေးတဲ့မှာကရဝိညက်မင်းဝင်ရောက်ပြီးတော့နန်းတော်ကိုရောက်လာပါစေအာသောကမင်းကြီးကလည်းအာနာဆက်ဘယ်လောက်တောင်ပြင်းနေတယ်ဆိုတော့မြေပေါ်အမြေပေါ်ဆိုရင်အတိုင်းဖောက်လို့လေမြေပေါ်တယူဇနာမြေအောက်တယူဇနာအာနဇက်ပြန့်နေမြေအောက်တယူဇနာတွေမှာရှိတဲ့နဂါးတွေတင်ဆက်ကြရိုက်ပြီးတော့ခေါ်မယ်ဆိုရင်နဂါးတွေတက်ကိုလာရတာနော်နဂါးမင်းကြီးကဗရမ냐လိုချင်နေဆိုလေနဂါးကဗရမ냐လာဆက်ရတာအဲ့ဒါနဲ့ဒီရွှေလောင်ကျိုင်ထဲမှာကရဝိညက်မင်းဝင်လာပါစေလို့အမိတ်ထုတ်ပြီးတော့အာနဇက်နဲ့ရွှေလောင်ကျိုင်ကိုကောင်းကင်ကနေထွန့်တင်လိုက်တယ်အဲ့ဒါနဲ့ရွှေလောင်ကျန်လေးကဟိမနာတော်ထဲပြန်သွားကရဝိညက်မင်းရှိတဲ့နေရာနာမှာရန်နာသွားတယ်ဆင်းသက်သွားတယ်အဲ့ဒီမှာနေကရဝိညက်မင်းကလောင်ကျန်လေးနှမ်းကြည့်ပြီးတော့ဩအာသောကမင်းကြီးကငါ့ကိုလာခဲ့ပါလို့အာနာနဲ့စေလွှတ်လိုက်တာပဲအဲ့ဒါနဲ့ရွှေလောင်ကျန်လေးသူ့ဘာသာသူဝင်လူဘသွားဖမ်းကြမလို့ဘူးနော်သူ့ဘာသာသူရွှေလောင်ကျန်လေးထဲဝင်ပြီးတော့
ရှင်လောင်ညာလေးတဲ့တကားလေးပိတ်လိုက်ပြီဆိုတော့ရှင်လောင်ညာလေးကလည်းသွားသူကောင်းကောင်းမောပြန်တက်ပြီးတော့နန်းတော်ရောက်လာတယ်။နန်းတော်ရောက်တော့သူ့ကိုအတန်ထွက်အောင်အတန်မီဝအတန်မီအောင်ပြူတာပေါ့လေ။ဒါပေမဲ့ကရဝိငံမင်းတို့ကဆွေတွေမျိုးတွေမတွေ့ရတော့အတန်မပြူဘူး။သူနဲ့ဇက်တူတခြားကရဝိတွေကိုမမြင်ရတဲ့အတွက်အတန်မပြူဘူး။အတန်ပြူအောင်ဘယ်တော့ပဲတို့တို့အတန်မပြူဘူး။အဲ့ဒါနဲ့ဘာလုပ်လိုက်တော့တော့ဖြစ်တယ်လို့တော့သိသားပဲအတန်ဒီမိတ်တာကမိတ်နေတာနော်ဘေးပပတ်လေးမှာမှန်နေထောင်လိုက်တယ်မှန်နေထောင်လိုက်တော့မှန်ထဲမှာအရေးထင်သွားတာပေါ့အရေးထင်သွားတော့မှသူ့ရဲ့ဆွေမျိုးတွေသူ့ရဲ့မိတ်ဆွေအပေါင်းအသင်းငယ်ချင်းတွေရောက်လာပြီဆိုပြီးတော့ကရွေးနဲ့မင်းကတွန်ကျူးလိုက်တယ်အဲ့ဒီတော့မှအတန်ဒီမိတ်တာမိဖုရားကြီးကဩတရိษံတောင်မှတလောက်အတန်တော့ตายာလို့အတန်ตายာလို့ရှိရင်ကိလေသာအညစ်အကြေးတွေအကျွမ်းမဲ့တန်ရှင်စင်ကြယ်နေတဲ့မြတ်စွာဘုရားရှင်အတန်တော်ဘလောက်များตายရလိုက်မလဲကိလေသာတွေအကြည့်ရှိတဲ့တရိษံတောင်မှဒီလောက်အတန်အေးချမ်းနေလို့ရှိရင်ကိလေသာအညစ်အကြေးတွေကင်းစင်နေတဲ့မြတ်စွာဘုရားရှင်ရဲ့အတန်တော်ဘလောက်တောင်အေးချမ်းလိုက်မလဲကရဝိဟဲ့တရိษံတကောင်ရဲ့အတန်ကိုအာယုံပြုပြီးတော့မြတ်စွာဘုရားရှင်ရဲ့အတန်တော်စီအာယုံရောက်သွားပါတယ်ရသော်တရှိရင်အတန်တော်ကိုလှမ်းပြီးတော့ကြီးညိုလိုက်ပါလေအတန်တသက်တည်းမကဘူးအတန်တော်အားဖြင့်လေအပျော်ကောင်းတော်မူသောမြတ်စွာဘုရားအတိဘေအားဖြင့်လေအပျော်ကောင်းတော်မူသောမြတ်စွာဘုရားအတိဘေအနှစ်သာရပြီးွားတဲ့အကြောင်းအရာလေးဒီသူ့နေရာနဲ့သူသူ့ပုဂ္ဂိုလ်နဲ့သူသူ့ဥပမာသူ့ဥပမေယျာလေးနဲ့သူအပျော်ကောင်းတော်မူပါပြီသူကတော့ပျော်ခြင်းကောင်းတော်မူသောမြတ်စွာဘုရားသတိရခြင်းကရဝိငှက်ရဲ့အတန်မှတစ်ဆင့်မြတ်စွာဘုရားရှင်ရဲ့သုက္ကဋဂုဏ်တော်ကိုကြွားပါ